ိတ်ပေါင်နေပါเนาะတစ်ဖက်ချက်အလေးပဲဈာစု56လာစားမယ်ဆိုတရားကို1000ဆုံးဆုံး1000ကျော်ကျော်ပေါ့เนาะအဲ့လောက်ပဲကြာတင်မယ်ဈေးနှုန်းနဲ့အားလုံးပဲမင်္ဂလာပါခင်ဗျာဘာမီစကိတ်ကနေပြန်လဲကြိုးစားပါတယ်ဒီနေ့ကတော့ကျွန်တော်တာမွေမြို့နယ်ကြိုက်ကဆန်လမ်းမပေါ့အထက်ကကကြောင်းရှိမှရှိတဲ့ဖူပဲဆန်ဆန်လေးမှာကျွန်တော်ရောက်နေရဖြစ်ပါတယ်ဒီဆိုင်လေးမှာအရန်နာမည်ကြီးရဲ့စိတ်ပေါင်တန်းပေါက်ဘန်းကြီးကျွန်တော်လာစားပဲဖြစ်ပါတယ်ဒီဘန်းကြီးကဘလူပုံနဲ့ရှိရဲ့ကျွန်တော်ဘလူပုံနဲ့အားပါတဲ့အစားမဲ့ဆိုကျွန်တော်တို့ live ကြည့်ပါအောင်ခင်ဗျအဲ့တော့ကြာမယ်နော်ว้าโอ้ဘန်းရဲ့ကြီးပဲအော်မကြိုတကယ်ဦးဒီဘက်ကစိတ်ပေါင်အကြီးနေဒီဘက်ကတံပေါက်တွေပေါ့နော်တကယ် special ကြီးဗျပိုကြီးလာရဲ့ဖူဖဲရဲ့စိတ်ပေါင်တံပေါက်ဘန်းကြီးပေါ့နော်အရင်ပုံမှန် site တွေထဲသူပိုကြီးပြီးလှုပ်ထားလို့ပြောရခင်ဗျကြီးပဲဒါကြီးနဲ့ဒါဆိုရင်ဒါမိသားစုတွေလုံးဝဒါ5 6ယောက်ကအသာလေးဆွဲလို့ရတယ်ဒီဘက်ကတော့ဒါသူတို့ကဒါအီပြေပေါ့နော်စားဖို့တက်ဒါဟိုအတီးရွက်တုတ်လေးပေးထားတယ်ဒီဘက်ကဒါကတော့ဒါဒိန်ချင်းနဲ့လောက်ထားရဲ့အီပြေးလေးပဲ။ဒါကဒီဘက်ကအတိရွက်ဒီပေါ့နော်။ဒီစိတ်ပေါင်တံပေါက်ဘန်းကြီးရကြတော့သူကအရင်ဆုံးစိတ်ပေါင်ကိုအရင်ဆုံးနှက်တယ်။နှက်ပြီးတော့မှပြန်ပြန်ပေါင်းတယ်ပြီးတော့အနှစ်နဲ့ပြန်ပြီးမီအေးနဲ့ပြန်ချက်ထားပြောတယ်။သူကတော့အချိန်တညာလုံးဒီပါလောက်သူကအချိန်ယူပြီးတော့ချက်ထားရခင်ဗျ။တကယ်ကို special ဘန်းကြီးပေါ့နော်။အားပါတရားစားပါမယ်။ငွေးနေရဗျာ။ဒါငွေးရ။စားအောင်စားခြင်းနေပြီ။အဲ့တော့ကျွန်တော်ကတော့ပထမတစ်ခေါက်လက်စေးပူပါကြီးအခုနောက်တစ်ခေါက်လက်ပြီးတော့ဒီမှာသူတို့ပေးထားတဲ့ရေလေးနဲ့ကျွန်တော်လက်စေးလိုက်ပါမယ်။ဝါဝါအစိတ်ပေါင်ပြီပါနော်စပက်ရှယ်အလေးပဲကြီးပဲအဲ့တော့ကျွန်တော်စပြီးအသားကိုဖဲ့ကြည့်မယ်ခင်ဗျ။အော်ပူပူလေးရှိသေးတယ်ဝါနေတင်နေဆိုတော့လက်လေးရောနည်းနည်းလေးပြေသွားလိမ့်မယ်ခင်ဗျတိခန့်ပြီးကြည်ပေးကြပါနော်ကျွန်တော်တရားရစားဆိုတော့ကျွန်တော်ဗကန်ထဲတော့တက်တက်မခွဲထည့်ပဲကျွန်တော်စားလိုက်ပါတော့မယ်အဲ့တော့စားကြပါအောင်ဗျဟင်းတမောရတယ်တားကောင်းတော့ဟုတ်ကဒီဂျမ်ဘောရဲ့အစီအစဉ်ပြေးသွားမှုပါဗျာစားလိုက်တာနဲ့ဘယ်သာဆက်မှာတော်တော်လေးအရသာပေါ်ရဲ့မှုရတဲ့နေရာပဲတအားညွှန်းရတာပဲဟာကြီးပဲခိုက်ပါပြီစိတ်ပေါင်းကပထမနှစ်ထားရယ်ပြီးတော့ပြန်ပောင်းတယ်ပြီးတော့ဒီအနှစ်ချက်နဲ့ပြန်ချက်သားဆိုတော့ပထမနှစ်နူးနေပြီးတော့အရသာအသားယူစိတ်ဝင်နေပါဗျာတကယ်ဒါအကောင်းတယ်အနှစ်လေးနဲ့နေထားမယ်ဒီအရစက်ပေါင်တံပေါက်ကကြတော့ပုံမှန်စားဖို့နေကြတံပေါက်တွေနဲ့မတူဘဲနဲ့သူ့ရဲ့ဒီစံကလည်းတမရင်းနဲ့ညွညွတဲ့ဟိုစံပေါ့နော်ကျွန်တော်စီးကျွတ်တမရပြစားရဲစံမျိုးကိုတုံးထားရယ်ဒီလိုဒီလိုပြီးတော့ဒီပြေးချက်လို့ပါရခါရောက်ပစံမှာစားရင်အချိုလက်တွေပေါ်လာပြီးတော့မအီးဘူးပေါ့နော်ဟာတင်းကြီးအီးပြေးလေးဒီစိတ်ပေါင်ချက်တဲ့အနှစ်နဲ့တွေ့ပြီးတော့ဒီမှာဓာမောင်းနဲ့ရောနေပြီးစားရအောင်ကတွေ့အသက်ပဲခင်ဗျ။ဟာ။ကျွန်တော်အားပါတရားစားရဆိုတော့လက်ကအဲ့လိုမနည်းနည်းလေးရောမှပေးချန်နေလိမ့်မယ်။ဒီလိုဓာမောင်းမျိုးရကြတော့ကျွန်တော်မိသားစုရေတငယ်ချင်းဘဝရေဆရာတွေစုစုံပြီးတော့အားပါတရားပေါ့လူလူဟိုလက်ရင်တပြင်းစီဝိုင်းဖွဲ့ပြီးစားရခါကြရင်ဟောမင်းရှိနေတကယ်အမှတ်တရလေးပေါ့နော်ဖန်သီးလို့ရပါဘူး။ဘဝရဲ့အမှတ်တရလေးတွေကို save plate လုပ်လို့ရပါတော့။ကျုပ်လေးပဲ။စိတ်ကြားလေးထဲဓာတ်မောင်းလေးမြုပ်ပြီးတော့စား။
เป็นยองๆกันตีเยอะตัวเลยคะเนี่ยตัวนี้อันอีเปียวจะชาไปฮะทีเซปองดาบเอาไว้ทุกจ้าจ้าก็จะจังหวะกูบอกเนาะโอ้ดาบเอาหัวซาจี้ยังขาจ้ารอตัวสี่เล่ยยังไม่มาเว้ยเนี่ยสนับจังหวะเปียวเกิดรู้เว้ยตัวสี่จุดทำไมแบบซาดุยยังจะมาไอ้สังต้องอยู่ดาบเปียวจะยังตรงเดียวซาต้องเสียงเนี่ยรู้เลยซาดุยยังขมิ้นทีเซปองดาบเอาส่วนใหญ่ตัวมีตาซูยบอกเนาะหายเอาเช่าเอาเราที่อยู่ตัวซาดุยยังขมิ้นก้องก้องซาดุยยังบอกตัวไอ้ยังเนี่ยปูเชี่ยมีอะไรถ้าฟูเฟ่ปูมีอะไรถ้าเซปองดาบเอาบอกเนาะไอ้เราตัวสินทงลี่เลยเปียวเนี่ยขมิ้นตัวเราแต่แกลุงมีตาซูหายเอาเช่าเราสามเดือนตีอากูตะต้องซุ่มซุ่มตะต้องจ่อจ่อบอกเนาะไอ้เราไปจัดเต็มสินทงเนี่ยดูแต่เสริมส่วนใหญ่ตัวหาต้องเชื่อท้องหนึ่งหาจะไปจัดไหมขมิ้นไอ้ยังมาบอกกันเนาะกูว่าเซปองมาซาจินดูจะต้านาซาจินมาตัวจะกางลงเนี่ยตัวยากขมิ้นจะกางลงเนี่ยจะตัวลีต้องเชื่อท้องหนึ่งหาจะไปขมิ้นกูว่าเราจะเนาะให้กูติงกาวาลูอาบาเดียมีเช่นเนี่ยจะเนาะสาวไว้สุดแล้วจะเนี่ยหาเลยจะเนาะปัสสาวะทุเรศเบาไหมแต่แกลูกมีตาซูบ่อยส่งลูกที่ลูกเสพบังจำเบากูสาเจเนี่ยสุดเนาะฟูไปมาอย่าไปขมิ้นแต่เสพบังจำเบากะปรีออันนี้เนี่ยแต่ยังจูบมาไปอย่าไปขมิ้นอันนี้สาเลียจะเนาะตามวิมยูเนี่ยใจแค่สันแล้วมาบอกอัฐกังอาจังชีมาชีฟูไปสุดสันลิพิบาร์เลยตัวสันฟูจินไปเชิงเลียจ้ารอมันเนี่ยเช่าไหนกูยานีบีอ๋อยากกูไหนคนที่ตัวสันฟูทำไปขมิ้นแล้วจะเนาะวิลลูYouTube Facebook ติดต่อมาไลค์กันฟอลโล่เราไปบ้างเนาะไอ้เราจะน้องดูน้าวิวมาเปลี่ยนด้วยกันไหมตาตาอ๋อไม่รู้เลสซี่เอาไหมพี่ว่าจะน้องเลสซี่ได้ไหมเนาะอ่ะไม่เขาปาเซ่ทุ่มเหรอเนาะโอเคไหม